Shang Gumaka, Tendai, upon the eat, Lapi, Kati, not take up a chance in Mamanaru, Ripure, Duke, Kiwacha. Erodo, Nene, Nyanjama, Dugati, Petine. Tu baru awak ni jasi ni tidak. Mama. Kalau betina terus nak buat apa? Mama. Awak itu terina terus nak buat apa? Parah. Era ni jasi mesti tiada. Mama. Ni boya pitu belah. Nyampe bu, pemalam tu pula. Yesus siapa juga. Mama. Mama dong ni, tu siapa pi. Ya mahal.
Mama, Mama, tell you we know, man. Mama, Mama, to Baru, Tigani, Erani, to Tupe. Mama, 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 in Jama, Yama, Vijava, the new wing in the Kayama, Mama, to your mouth, Mama, to Dogaro, a deep, you are deep below, a painful below to a few washer. Mama, To go, yes, you are a Masia. You really move. Mama, Leru, Yaru, Piroto, Mito, Muru, Tobaro, Pinando, Mama, Eri, Sagon Yaya, Aloha, a Pimachi, good, one a Pansa, Shachi, Nepokuha, Shuason Biro, Eri, a Pinfo, Shaya, Mama, New England Navy, Mama, the New England Peru, good, Waja, good in good. Mama, Pero, young Anima, go let him, go Belangema, go down him, PC, Meme Yaya, on the Hawaiian. Malava, Sasia Tausia Papaluai, Indian and about Lava, Malava, Mama, do Ariago, they will not Lima, they will not Yugi, and you will not Lima Mobila. To loot for why. Muy Genzaha, you try to pew away. Mama, Area, ready to sing the same like to who kidnap your, Kunasanga Kataha, Kanasia. Mama, Be the Bodulen, she calls him. Mama, Be the Yora, the other to the Petwin, Mama, Pero key, Chamia, Kunasanga. Mama, Kunasanga, the word Chola of love. Chola. Kunasanga, who? Mama, Don't the Kunanine, Chola. Era Monte King. Era Monte King. To Haria, Benito. Wala, Nitan the Yala. Songa Winjing. Chop says, you know, to the young Winjing. And I do on the young Winjing. Kona says, well, you know, ni meeting, you know, pero Ubenia Yogni, Uhaguchi. You're made anywhere here. Pero New England Mima Pilushi to of your, you know, Tetu Yayaro. Mama, Elo Chigundong in Maria. New England Nimana Pide, let her Pisiga, Memeya, Hijapla. Long Machi Diva, Suga Dumba, Okala. Don't let him Memeya, Machi Divu, in the Tetuya. In Yamanabamala, Madama Sulu, Mama, in Yamanabamala, Chitome, do the Taiwan. Mama, Edo Tetuya Libe, Oya, Era dog, do Nirunga Beauty, Nibiori Pio, Kuna Chigun Daburati, Edo Chigun Donema, New in Pink Yet, the time waiting. Lovero. Matano,
cái lâu lâu mà ý đâu bà đâu mua cái xe đâu phải cho bà để tất cả xí bà đấy à đâu thì cái này gì đi thì cái vui đi này tu mình này ý đâu cái này số bà đâu thì cái này à đâu thì cái vui đi này tu đi là tu đâu vào kìa qua rồi cái lý này tao nhiều chuyện ý cái lý này tao rồi nghĩ này nhắm chết làm một chuyện cũ cái số này cái lý đủ chết cái lý một chết khác cái lý này đủ chỉ phiêu thông là chết là mama kìa cái đó đâu là ní nếu là ní này cố lại thế mấy ya mà chỉ đi vui thôi cái tôi vậy chết rồi mama kìa đi làm nhà nó là tây lục áp đấy không nhá đi làm nhà nó là lục áp đi không nhá thế rồi đồ PC cái lệ thế chỉ đồ gì đồ ở bên PC thì nhà bị đối PC lệ thì đi làm nhà nó là mà lao mama ở bên PC thì làm nhà đối PC lệဟုတ်အတွင်းပြည်စီမှာသာအရေးသားရှိတာဟုတ်ဗျာတို့ဒါနာလေးပြုကြပါဘူးပြုတဲ့ဒါနမှာရှုမှတ်မှုမပါရင်ပါရမီဒါနမဟုတ်ဘူးမှန်ပါဗျာတို့မို့တို့အကျမ်းသားနဲ့ပြောရင်တော့ဉာဏ်နဲ့လုပ်တဲ့ဒါနမှန်ပါဗျာပါရမီဒါနမဖြစ်နိုင်ဘူးမှန်ပါဗျာဟုတ်နော်မှန်ပါဗျာဉာဏ်နဲ့လုပ်မှပါရမီပြတ်မှာအင်းပါမှာမှန်ပါဗျာမှန်ပါဟုတ်နော်မှန်ပါဟင်ဉာဏ်နဲ့လုပ်ရင်နင်းပါနိုင်ညီမပါမဟင်အဲ့ဒီပါရမီဆိုတာတို့သာတို့ကြတော့ဟိုဘာတို့မြန်မာတို့ပြောရင်ကုသိုလ်လုပ်ရင်အများထွက်သွားတာကိုပြောမှန်ပါအရှုံးမပေါ်တာကိုပြောတာပရမဏဘာဝပါရမီလို့ဆိုတာကိုမှန်ပါညတ်တဲ့အလုပ်ကိုလုပ်တာကိုပါရမီလို့သာလို့သုံးမှန်ပါဟုတ်နော်မှန်ပါပရမဏဘာဝပါရမီမှန်ပါဟင်အဲ့တော့ကုသိုလ်လုပ်ရင်လည်းအများထွက်သွားတာပါရမီမှန်ပါဗျာအဲ့တော့အများထွက်အောင်လုပ်ဆိုညာပါမထွက်ညာပါမတော့မှန်ပါဗျာဟင်မှန်ပါတယ်တို့မြို့ငရုတ်ကြီးလောင်းတော့မြို့ငပိလောင်းတို့တော့ညာမလို့မပူနေလေမှန်ပါဗျာမြို့ငရုတ်ကြီးကမတော်ညာဘယ်လိုပူတော့ဒီလိုတော့တို့စီရဲပြောတာပါတော့သူများပြီးတော့ဘူးတော့သုတ်ပြီးအကြောင်းပြသေးတယ်အညာကျုံးမှာသို့လို့ဟုတ်ဗျာမှန်ပါဟင်မှန်ပါဟင်မှန်ပါညာဘူးလားတဲ့ညာဘူးပါဗျာဟုတ်ကလားမှန်ပါဗျာဒီအချိန်တော့လို့ခါမှန်ပါဗျာဒီအဲ့ဒီညာမျိုးပြောတာမဟုတ်ဘူးမှန်ပါဗျာညာကိုပြောတာမှန်ပါဗျာဟုတ်နော်မှန်ပါဗျာညာပါမပါရမီအနာထုံးတယ်မှန်ပါဗျာဒါနာပြုတယ်ညာမပါရင်အမြတ်မထွက်တဲ့ပြင်အရှုံးတော့ပေါ့ဟုတ်မှန်ပါဗျာဟုတ်နော်မှန်ပါဗျာဟင်မှန်ပါဗျာအမြတ်မထွက်တဲ့ပြင်အရှုံးတော့ပေါ့ဟုတ်မယ်မှန်ပါဗျာတို့သာတော့ပါတော့ဒါနအကြောင်းပြု၍ကိုပြုတဲ့ဒါနဘွဲကိုကြည်၍သာယာမယ်နှစ်သက်မယ်တမ်းမဲ့မယ်အဲ့ဒါလောဘရဲ့စကလုံးလေးမှန်ပါဗျာဉာဏ်ကလာတာဟင်မှန်ပါဗျာဟင်ဒါဟောဥပိသတိဒိဋ္ဌိဥပိသတိလို့တန်အာတာရိအပိနန္ဒဒါဟောဥပိသတိအဲ့ဒါဉာဏ်ကလာတဲ့စိုက်စိတ်မှန်ပါဗျာဟင်ကိုလူကြည့်ပြီးတော့ဟိုတော့ကိုလူလာတဲ့ပိဋကကြည့်ပြီးတော့ကိုလူကပုဂ္ဂိုလ်ကြည့်ပြီးတော့ချိန်နေတဲ့ပါယာစိတ်နေတဲ့စိတ်တမ်းမဲ့စိတ်အဲ့ဒါကုသိုလ်ပြုပြီးဖြစ်တဲ့အကုသိုလ်မှန်ပါဗျာဟင်မှန်ပါဒီလိုဆိုညသွားသလားရှုံးသွားသလားရှုံးသွားပါဗျာပါရမီနဲ့ပြောင်းပြန်ဖြစ်သွားဉာဏ်နဲ့လုပ်ရင်ပါရမီမတတ်မှန်ပါရှုံးမမှုမပါရင်ဉာဏ်နဲ့ပဲလုပ်ပါပဲမှန်ပါဟုတ်ကဲ့နော်မှန်ပါတယ်ဗျာဟင်အဲ့ဒါနိုင်ဘူးတက္ကဒိဋ္ဌိဥပိသတိငါလူလားဆိုတာလာအောင်မှန်ပါဗျာဟင်မှန်ပါတယ်ငါလူလားပြီးတော့ဟိုဖိထားတာလည်းရှိဦးမှာပါဘသူလာသိခြင်းလို့ဘယ်ဝါလာသိခြင်းလို့ဟုတ်ဗျာဘသူလေးဘယ်ဝါလေးနဲ့ငါနဲ့အကြောင်းပြုတဲ့အတွက်သူနဲ့ဖိတ်မှာမှန်ပါဗျာဟုတ်နော်မှန်ပါဘသူလာဟဲ့ရှိတယ်လားမရှိဘူးဗျာမှန်ပါဗျာငါရှိရင်ဟိုကသူလည်းလာမှန်ပါဗျာအဲ့သူနဲ့ဖိတ်မှာမှန်ပါဗျာအဲ့တော့ဝေသိကိစ္စဥပိသတိသူရောက်ပါမလားလာပါမလားရာကုံကလည်းနေပြီကိုလာရင်သူကမလာသေးရင်အဲ့ဒါလေးဖွက်ထားတာပါဟုတ်ဗျာကိုသားသေးရင်လာလိမ့်လား
กูพิธาได้ไปตะกำลาบุชิกฮาริกาตาลาเนี่ยกูหาการเนี่ยนี่เนี่ยโดตาสีนี่มาว่าจะช้าสุดๆนี่ตาสีเล่าก็ตาสีทุกตานี่มาว่าจะช้าสุดๆนี่ฉันจะตัวดิฉันจะไปจีบตัวเราตัวพี่ตัวที่บอกยี่นี่กันนี่ที่อุบิเหตุแต่เราวิธีการอุบิเหตุที่เราชาดูเนี่ยเรามาลามาไปแล้วเราพิจารณาบุกตะกี้เนี่ยชุมามุมไม่ใช่ပြန့်တော့မယ်နော်မှန်ပါဗျာโอเคဒါအိုဝိသတိသွားမှာပဲသွားမှာဟုတ်နော်ဖြစ်မှာနော်တော့ကိုထင်းတယ်လို့ဖြစ်မလာရင်ဒေါမနတာဟောဟုတ်ပါဗျာဒေါမနတာဟုတ်ပြီမှန်ပါဗျာဟုတ်နော်မှန်ပါအဲ့ဒါနဲ့လှူထားတာအဲ့ဒါရှုံးသွားမှန်ပါရှုံးသွားတာပါညတ်တလားရှုံးသွားရှုံးပါဗျာအရင်နဲ့လုံးရင်ရှုံးပါကြည့်မှန်ပါအဲ့တော့တို့ဟိုရွာတွေလူတာရှိပါသေးတာဒုတော်ကိုဆိုပါသေးတရင်ကျိုးများဆိုရင်ကောက်ဆိုင်သမားတွေကစုထားတဲ့ငွေလေးအပူရတာလေးတွေနဲ့ညာချုံအောင်လို့တဲ့အပ်ချုပ်အပ်ညာချုံအောင်သူတော်ကျိုးပြီးတယ်ဆိုလို့ဟုတ်ကြညာချုံအောင်လို့ချုပ်အပ်ပြီးတော့အတန်ကောင်းအောင်လို့လေဗျာကြီးစီတို့နေရင်မောင်းသူတော်ကျိုးပြီးတယ်ဆိုလို့ဟုတ်ဗျာဟုတ်ဗျာတို့လုံးကြမှန်ပါလို့လည်းအဲ့ဒီတိုင်းလုပ်ထားပါပဲပြောလဲအဲ့ဒီတိုင်းပြောတာဟုတ်တယ်အတန်ကောင်းတာတော့ဟုတ်ပါရဲ့ကြီးစီလို့အတန်ကောင်းတယ်ဆိုရင်သူတော်ကျိုးပေးစေအကျိုးပေးတယ်ဆိုရင်ကြီးစီကဘာရိုက်ခံပြီးမှတော်ကျိုးပြောတာသူတော်ကျိုးပြောတာကိုဒီနိုင်မောင်းကလည်းဟိုမျက်နှာကြီးပိတ်ပြီးမှရပါကြအဲ့ဒါပြောတာဒီကုသိုလ်ပြူတော့ကအာယုန်တိုင်းဒီတဘောအလုံးသွားဖြစ်တာသူတော်ကျိုးပြောတာမှန်ပါဗျာအာဘုဒလီနီတို့ဒီဝိပါတော့ထရာရမနာတာဥပ္ပိတတိတော့မှန်ပါဒါပဋ္ဌာန်းကဆိုတဲ့စကားပါမှန်ပါဗျာအာဘုဒလီနီတို့ဒီခုနတို့ပြောတဲ့ဒီဒါနအကြောင်းပြုပြီးတာယာမယ်ပြည့်မယ်တမ်းမယ်ငါလူတဲ့ဆိုရဲဆိုကြီးမယ်ဟုတ်နော်ပြီးတော့ချီလုံးချတော့ဖြစ်မယ်ဖြန့်မယ်နှလုံးသားဖြစ်မယ်အဲ့ဒီအာယုန်နဲ့လူတဲ့ပုဂ္ဂိုလ်ဒီအကျိုးပေးရင်အဲ့ဒီအာယုန်နဲ့ချွတ်သွားပေးတာကိုအဲ့ဒါကိုသူတော်ကျိုးပြောတာမှန်ပါဗျာသူကျင်သေးလားနေရင်တော့ဟုတ်ပါဗျာရက်ွက်ထိုးခါလေးဟုတ်ပါဗျာလေဒီကဘာဒီခါမှာအဲ့ဒါပြောတာမဟုတ်ဘူးမှန်ပါဒုစာကအဲ့ဒါပြောမှန်ပါဒီလူတော့ကအာယုန်တိုင်းပုံမှာသွားတော့ချွတ်သွားဖြစ်မှန်ပါအဲ့ဒါကိုသူတော်ကျိုးမှန်ပါဗျာဒီကတို့ရှုမှတ်မှုလေးနဲ့အမှတ်နဲ့ရှုသွားလို့ပါရမီထင်နော်မှန်ပါဗျာရှုမှတ်မှုဆိုပါရမီမဟုတ်လားပါရမီပါဗျာအမှတ်ကလေးနဲ့မှတ်သွားတဲ့ပုဂ္ဂိုလ်အတွေးဝင်မလားမဝင်ပါဘူးဗျာအတွေးမဝင်ရင်အမှတ်တော့မှအသိဟာညာမယ်လေမှန်ပါဗျာမှတ်တော့သိနေမှာပဲလေမှန်ပါဗျာမှတ်တော့ကသိပြီးညာမယ်မှန်ပါဗျာမှန်ပါတော့ဘာညာမေးမနေနဲ့အမှတ်တော့ကသိညာမယ်မှန်ပါဟုတ်နော်မှန်ပါဒီမှာတော့သိနေတာပဲအတွေးမဝင်မဲနဲ့သိနေတာညာမယ်မှန်ပါဗျာမှန်ပါအတွေးမဝင်မဲသိနေတာညာမယ်မှန်ပါဟုတ်ဗျာအဲ့ဒီညာလေးနဲ့သွားတဲ့ပုဂ္ဂိုလ်ဒီငါဝင်တာဟုတ်မလားဝင်ပါဗျာသူဟောဗျာဝင်ပါဗျာဒီစီဟောဗျာကိုယ်စီဟောဗျာမှန်ပါဗျာမှန်ပါအဲ့တော့ဒီစီကလေးဟာတည်ငြိမ်အေးချမ်းမှုမရှိနိုင်ဘူးရှိပါဗျာအပူနဲ့ရှာထားတဲ့ပစ္စည်းကိုအေးဖြစ်အောင်လုပ်တာမြတ်သွားတယ်မှန်ပါဗျာရှာရတာတဏမာနဒိဋ္ဌိနဲ့ရှာတာမဟုတ်ဘူးမှန်ပါဗျာအပူနဲ့ရှာထားမှန်ပါဗျာအပူနဲ့ရှာထားတဲ့ပစ္စည်းကိုဟောအနှစ်သားဖြစ်အောင်လေဒီဝင်နဲ့အေးဓာတ်နဲ့ဖြစ်တဲ့ဟောစေရနာဘက်ကိုယူသွားတာမှန်ပါဗျာမှန်ပါဗျာမှန်ပါတို့ပါတော့ကျွေးအဲ့တော့အေးလုံးလို့ဖြစ်တာမှန်ပါဗျာပထမညတို့ကြောက်ထဲရဆိုတာအေးလုံးလို့ဖြစ်တာမှန်ပါဗျာအဲ့ဒါအနှစ်တည်းမဟုတ်ဘူးလားအနှစ်ပါဗျာအဲ့ဒါကြတော့တန်မိုးမထိုက်ဘူးလားထိုက်ပါဗျာအဲ့ဒါအတွင်းဒီစီမှန်ပါဗျာအဲ့ဒါအတွင်းဒီမှန်ပါဗျာဟုတ်နော်မှန်ပါတယ်ဗျာအဲ့ဒါအတွင်းဒီစီခုနပြောတဲ့တို့ပါတို့ညင်နဲ့လို့ရင်အပြင်ပစ္စည်းမှန်ပါဗျာဟုတ်နော်မှန်ပါဗျာဒီတို့စားကူကတို့ရှင်ဘုရားတို့သာတတ်တဲ့ပုဂ္ဂိုလ်များဒီပါလိမ့်မယ်
ကုသိုလ်ပြုတာကိုကာမဝတ္တရကုသိုလ်လို့ပြောထားတယ် မှန်ပါဗျာ ပါဠိလိုညာမာလိုကာမစိတ်ကိုကျင်လေကျစားမယ်ကုသိုလ် မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟုတ်နော်ကာမစိတ်ကျင်လေကျစားတယ်ပုဂ္ဂိုလ်ကာမစိတ်ကျင်လေကျစားတယ်ဆိုတယောက်တည်းမဟုတ်ဘူးတစ်ဖက်နဲ့ပေါင်းပြီးတော့သူရဲ့ကိုယ်ပြဖြတ်ပြီးမှခံစားရတဲ့အချင်း မှန်ပါဗျာမှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟင် မှန်ပါဗျာ ဟင်အဲ့ဒီဘက်ကိုသွားတယ်ချင်းတို့ဟိုဟီနောကာမောပိုတိုသနီကိုကြောက်ပါဗျာ မှန်ပါ ဟင်အဲ့ဒီကိတို့ဟိုသွားရမယ်ဟာလေကာမဝရကုသိုလ်ကာမကုသိုလ်ဟုတ်ဗျာ မှန်ပါဗျာ အဲ့တော့ကိုပြုတဲ့ဒါနတွေပရိသတ်ဆိုတဲ့အလူကံပုဂ္ဂိုလ်နဲ့ဖက်ပြီးဟင်တို့ပါတော့အလူကြီးကြီးလှုပ်လေလေကိုယ့်ဘက်ကအချမ်းရံကလည်းကိုယ်နဲ့ဓာတ်လူတွေပါအားလေးပဲထင်နော် မှန်ပါဗျာ ဟင်အဲ့ဒါဒီပါကံလူကျိုးပေးလုပ်ပြီးအဲ့ဒီမှာဖုန်မိလိမ့်မှာပဲဟင်ဖုန်မိလိမ့်မှာဟင် မှန်ပါဗျာ သူ့ငါလေးငါသူလေးသူ့ငါကြိုက်ငါသူကြိုက်သူ့လူငါလူငါသူလူနဲ့အဲ့တာနဲ့ပြီးမှာဗျ မှန်ပါဗျာ ရှုံးသလားများသလားရှုံးပါဗျာအဲ့တော့ကိုပြုတဲ့ဒါနပြီးအပြင်လူတွေသုံးဖို့ကြီးတဲ့ မှန်ပါဗျာ ဟင် မှန်ပါဗျာ ဟုတ်ဗျ မှန်ပါ သားလေးမွေးတာငါသားလေးအရေးတကြီးနဲ့ကြီးမခိုင်းစားမယ်ကိုကသာထင်နေတာချွေးမကမျက်စာတကြီးကိုညာဟုတ်ဗျ မှန်ပါဗျာ အရင်ဒီစီကြီးဗျ မှန်ပါဗျာ ဟုတ်တယ်နဲ့သမီးလေးမွေးထားပြီးလို့လည်းမဟုတ်လားအရေးတကြီးနဲ့ငါသမီးလေးနဲ့ဟိုတမဲလုံးမဲလူကမျက်စာတကြီးနေကြအရင် တပည့်တော်ထိုက်တဲ့ဟောနာနေလို့ပါဗျာ ဟင်တာကြီးကြီးမှထင်းမနေနဲ့ညီးချီရ မှန်ပါဗျာ ညီးထိန်ရပါ ညီထိန်နေရတာပါမှန်ပါဗျာ ဟင်ညီးထိန်မပေးပဲချွေးမကတထားမဲ့ထင်သလား မှန်ပါဗျာ ညီးထိန်ပေးမဟိုချွေးမကတထားမှာဗျအဲ့သူများဘိုးကြီးတယ် မှန်ပါဗျာ အဲ့ဒါအပြင်ပစ္စည်းတွေ မှန်ပါ ညင် ဗျာ နေဆိုတာမှန်သမျှ မှန်ပါဗျာ ဟုတ်ကြ မှန်ပါ အဲ့တော့တို့ကအခုနေဝင်ကနေမှနဲ့ပြည်နေပြီဗျ မှန်ပါဗျာ ဟုတ်ကြ မှန်ပါဗျာ စုထားတဲ့ပစ္စည်းတွေကကိုယ့်ပစ္စည်းလားသူများပစ္စည်း သူ တွေ များပြစ်တာပါသူများပြစ်တာ ဟုတ်ကဲ့လား ဟုတ်ပါတယ်ဗျာ ကိုပစ္စည်းလောရသေးဘူးလား ရောက်ပါ လုံးနေပါလေဘာဖြစ်တော့ပြဟင်လုံးနေပါဘာဖြစ်တော့ပြ လွန်လွန်နဲ့ဆရာတော်နာရနဲ့ပုံမုံချလို့တော့မှာပါဗျာ အဲလုံးနေရောဗျာဟင်အတွင်းပစ္စည်းမှာလေတန်ဖိုးနေပစ္စည်းနဲ့တန်ဖိုးကြီးပစ္စည်းရှိပါ မှန်ပါဗျာ နော် မှန်ပါဗျာ ဥပမာမယ်တို့ရွှေတစ်ဖဲသားနဲ့ဟိုကသိန်းယတိပေါင်းမြောင်များစွာလုံးလေးတစ်လုံးတန်ဖိုးချင်းကြတော့ဟုတ်နော်ဟိုမှာတော့အများကြီးဟိုမှာကြည့်ပါပါလေးလေ မှန်ပါဗျာ ဟုတ်နော် ဟုတ်ပါ ဟင်သိလိုပဲသူ့တဲ့ဝါလို့တဲ့ကျိုးပေါင်းမြောင်များစွာနဲ့အပြည့်နာစာကင်းတဲ့ပရမဆိုရင်တော့ မှန်ပါဗျာဒါပါဘုရားမှာ ကြည့်ပါလေဒီတံပရမတောင်ရှိတာပဲ မှန်ပါဗျာ ဟုတ်နော်အရှိတာပဲ မှန်ပါဗျာ အဲ့ဒါဆိုလို့တို့ဒါနလောက်ကတော့ရွှေလောက်ပဲရှိတယ် မှန်ပါဗျာ အတွင်းပြည်စီမှာ မှန်ပါဗျာ တို့တာမန်သီလလည်းပါရမီထိုက်တဲ့သီလပဲဖြစ်စီရွှေလောက်ပဲနော် မှန်ပါဗျာမှန်ပါဗျာ ဟုတ်နော် မှန်ပါ ဟင် မှန်ပါဗျာ ဒါနသည်အပြင်မှာရှိတဲ့ငါပစ္စည်းလို့ထင်တဲ့ဟာကိုဆုံးလို့ဒါပဲရှိသေးတယ် မှန်ပါဗျာ ကိုကိုယ်တိုင်ကျင့်တာမဟုတ်သေး မောသေးပါ ဘူးဟုတ်နော် မှန်ပါ သီလကတော့ကျင့်တော့ကျင့်တယ်စောင့်ပြီးရုံမရှိတယ် မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ သီလရဲ့တာဝန်ကကိုယ်နဲ့နှုတ်နဲ့မဟုတ်ဘူးလားဗျ မှန်ပါဗျာ ကိုယ်နဲ့နှုတ်နဲ့စောင့်ပြီးတာပဲရှိတာ မှန်ပါ ဟုတ်ဗျာ မှန်ပါ ဥပုပ်မရလို့ရှိရင်ဥပုပ်နဲ့ပါရမီကိုမတက်လို့ရှိရင်အဲ့ဒီသီလမစင်ကြယ်နိုင် မှန်ပါ ဘူးတုတ်တိသီလမဖြစ်နိုင် မှန်ပါ ဟင်ဥပုပ်ကမနောကိုတာဝန်ယူရတော့ဟုတ် မှန်ပါ ဟင် မှန်ပါ ကျိုးလွန်တာကမနောကကျိုးလွန်တာမဟုတ်ဘူးဟုတ်နော် မှန်ပါ ဟင်တို့သီလတွေ5ပါးယူ10ပါးယူ9ပါး10ပါးယူတရားခံနေတယ် မှန်ပါဗျာ ညာမရှိဘူး မှန်ပါဗျာ ဟုတ်နော် မှန်ပါ အဲ့ဒါလေးကိုတတိနဲ့စောက်ရတာအာယုံလုံးအောင်စောက်မှာဥပုပ်စောက် မှန်ပါ ဟုတ်နော်အာယုံလုံးအောင်စောက်ဥပုပ်စောက် မှန်ပါ ဟုတ်နော်တို့သူ့အသက်တာတယ်ချက်ပြီးတော့ဘာလို့တာကျိုက်ဘူးတာ မှန်ပါ ဘာကျလို့မဟုတ်ဘူးလား မှန်ပါ ချက်ဒီဝတီလေးဘာလို့တာထားလို့ဘာကျိုက်လို့တာထားပေါ်ပေါ်ပြီးဟုတ်ချ
ချင်းမင်းရမိုးတွေငွေစုံငွေဟောက်ဘာလို့အထားဒါအချင်းလုံးမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါကြောင့်မကြိုက်လို့မဟုတ်ဘူးလားကျောင်းကလည်းမကြိုက်တာအတူတူမဟုတ်ဘူးလားဟုတ်ပါဘူးဟင်ဟုတ်နော်အဲ့တော့သူ့တဲ့ဟိုစေရနာနဲ့လောက်တာမှများကြိုက်လို့လည်းမကြိုက်ဘူးဟုတ်လားခုလေးရှိတယ်မှန်ပါဗျာဟုတ်ပါတယ်ဗျာဟုတ်မဟုတ်သိကြည့်ဟုတ်ပါတယ်ငါတို့ကိုလုပ်ထားသူ့ဥစ္စာယူတဲ့နေရာလေလူကျင်လို့ယူတာကြီးဖြတ်လို့ဖြတ်စီလေးရှိရှိတာပေါ့ဟုတ်နော်မှန်ပါဒါတူတော့မှဘူးသိကြပါမှန်ပါဒီတော့မှလုပ်ခဲ့ပါဟုတ်နော်သူများဒီစီကိုဖြတ်လို့ဖြတ်စီသူ့အကျိုးနဲ့အောင်လေမှန်ပါအဲ့တော့ကြိုက်လို့ခိုးတယ်ဆိုရင်ဒါတို့ပါမို့လားပဲတစ်ဖက်ရောက်သွားပြီနော်တစ်ဖက်ရောက်သွားလူကျင်လို့ဆိုရင်ကြိုက်လို့ပဲရောက်သွားဖြတ်လို့ကျစီဆိုတော့မကြိုက်လို့ပဲကြိုက်လို့ပဲသူ့တဲ့တရားခံရောက်သွားပဲမှန်ပါလေဟုတ်နော်မှန်ပါဟုတ်နော်တန်တဲ့ကမမှုလည်းတွေ့ကြည့်ပါကြိုက်လို့ဟိုလိုစောကားတာရှိသလိုဖြတ်လို့ဖြတ်ပြီးလည်းရှိပါမှန်ပါမူသားမှာပေါ့ရှိနော်ဟင်ဝါလာကြိုက်လို့လိန်ယူလိုက်တာရှိသလိုမကြိုက်လို့လိန်ဆိုလိုက်တာလည်းရှိတာပဲရှိတာပေါ့ဘူးကြည့်ကြတယ်ဘူးကြည့်ကြတယ်ခဏမူသားဝါလာတော့မင်းနေဘူးတော့မလို့ပေါ့ဟုတ်နော်ဒီငါးပါးနဲ့ပြောလို့ရှိရင်ဒီရဲ့ပေါက်တယ်တို့ဘာချင်းလို့ပေါက်တာရှိတယ်ဟောကားချင်းလို့ပေါက်တာရှိရမှန်ပါဒီမှန်တယ်ဒီရဲ့ဒီစားတော့လိုက်တဲ့တို့ရဲ့ကတော့ပါတော့ဟိုလူသိဖြောက်စေတယ်လူသိဖြောက်စေမှန်ပါဟုတ်နော်ဟုတ်ပါတယ်ဒီဒါမို့မြင်မုံမှန်တယ်မှန်ပါဟင်မြင်အတွက်မုံမှန်တရားမှန်ပါရဲ့တော့ရင်ကောင်းတာဆိုတာသူမသိတော့ဟုတ်နော်မှန်ပါဟင်အကျိုးရှိမရှိသူမသိပြမာတယ်မပြမာတယ်သူမသိဟုတ်နော်ဟင်အဲ့တော့အာနာလို့မပြောရဲသူကြောက်လို့မပြောရဲသူရဲသိတင်အောင်မတောက်တာဟင်ရဲသိတင်အောင်မဆိုတောက်တာပဲဗျဟုတ်ပါဟင်ဟုတ်နော်ဒါကြတော့ဘိုးတို့ပါတော့ဒီတော့မကြိုက်လို့တောက်တာပဲထဲအောင်ပါပေါ့တော့ဘာလို့တောက်တာကြတော့ဆိုင်လို့တော့သူ့ခုပါတို့ခုနပြောတဲ့ဟိုကြံတဲ့သုံးပုတ်ကတော့ကာမေတုမိစ္ဆာသာရနေရအပြမနဲ့ဟိုလေထားလို့ဟိုသုံးပုတ်ကြားတာလို့မှန်ပါပဲအဲ့ဒါကာမေတုမိစ္ဆာအပြမနေရရဲ့ကြားခံကြီးတဲ့မှန်ပါဗျာဒီညာသာသာအပြမကြားခံမှန်ပါဗျာဟုတ်နော်မှန်ပါဗျာဒီနေသာဂီတာအပြမရဲ့ကြားခံမှန်ပါဗျာအပြမတိခါလို့ညို့မှာဆိုလို့အဲ့ဒီပိခါသုံးပုတ်ကိုထပ်ပြီးထားရတာပါအရေးကြီးတာ၅ပါးပဲမှန်ပါ၅ပါးဟာကူတယ်ပဲမှန်ပါဗျာတို့စားလို့ကြတော့၅ပါးကပီလာကြီးမှန်ပါကျန်တာကပီလာကလေးမှန်ပါဟုတ်ကျောင်းပြန်ပြောလို့လိုက်ဟင်တို့ဘာလို့ကြွားရတော့ငယ်လည်းငါးပါးတီလာလေးပြီးပါဗျတီလာလေးပြီးမဟုတ်ဘူးတီလာကြီးတို့စားကြတော့အရိယာကံတအရိယာနိစ္စကတိဘာမို့ခရုဓမ္မနိစ္စတိလားခရုဓမ္မကရုစာလေးလာထားမှန်ပါကောင်းဘောကသပင်ကောင်းဘောကသပင်ပေါက်ကလေးကပေတိကောင်းဘောကပေတော်မှမချဘူးမှန်ပါဟုတ်နော်မှန်ပါကောင်းဘောကသပင်ချရှိလားရှိတယ်ကရုဓမ္မနိစ္စတိလားအဲ့လိုဒီနေထားခါဝပစုကေတို့ဟုတ်နော်မှန်ပါခါဝပစုအရှေ့ရမှန်ကြောက်မှန်တိကလေးကဟောထားတာပေတော်ချုပ်တော့ဟင်လူရှိဖြစ်ဖြစ်လူကွေရာဖြစ်ဖြစ်မရှက်ကြောက်ရှိလူတိုင်းဘယ်သူမှမချုပ်ပါအဲ့ဒီတိုင်းဒီ၅ပါးပါတယ်အမြဲကိုဝတ်ထားမှန်ပါဗျာဟောကရုဓမ္မနိစ္စတိလာခေါ်တယ်မှန်ပါကေပြတိလာလီလာတိလာကြီးလာတိလာပါဗျာဒီပြောမှာကိုကသူကနေမမထားလာရှိပါဘူးပါဆေပါကတိလာလေးပြောတော့ပြောဟေးကိုရွာကိုမျိုးရောက်ဒီတိုင်းတော့မပြောလိမ့်မယ်တော်ဒီဘာလို့ပြီးကြီးပြီးချွေးနေဦးမယ်ပြီးကြီးပြီးချွေးခံအောင်မယ်ပေါက်လာပြီဟဲ့ပြီးကြီးပြီးချွေးခံအောင်မယ်ဒီသူဒီကပဲတို့ဒီရှိပါလို့ကိုပါလို့ဆေပါလို့ပါရမီတက်ဖို့တော့မုံမောင်ပြီလားမှန်ပါဗျာဟင်မှန်ပါပါရမီတက်ဖို့လေမှန်ပါသူကမုံမောင်ပြီလားပါဟုတ်ရမှန်ပါအဲ့တော့ဒီဟာတွေနဲ့တို့စုတာမှသူကရွှေလောက်ပဲရှိမလို့မှန်ပါဟင်ဒါတော့တို့ခုနပြောတဲ့အာယုံလုံးအောင်တရဏဂုံပွားမှဖြစ်
ကောင်းသီလယူတဲ့အပမာဒတတိနဲ့တရဏဂုံမြဲပြရမှန်ပါဗျာအဲ့ဒီတရဏဂုံပွားမှာအာယုံလုံးမှာမဟုတ်ဘူးလားဒီတိုင်းတော့မလုံးနိုင်မလုံးနိုင်အဲ့ဒီအာယုံလုံးမှဥပုရပါမှန်ပါဗျာအာယုံလုံးလို့စိတ်အတွေးမပေါ်တော့ဘူးဟုတ်နော်အာယုံတော့ကိုစိတ်မလိုက်တော့ဘူးဆံရတကားကတတိလေးစောင့်ထားလို့ဥပုစောင့်တဲ့ပုဂ္ဂိုလ်ဟာသီလကလုံးလုံးလုံးတာမှန်ပါဗျာကိုယ်နဲ့တော့ကြိုးစားဖို့လူသေးလားမလိုပါဘူးဗျာအဲ့လိုလိုလုံတာပါသီလကြောင်းကြိုက်နေတာမှန်ပါဗျာလုပ်ဖို့လူသေးလားဟင်မှန်ပါဗျာတို့ပြောနေကြဆိုရင်သီလကကိုယ်နဲ့နှုတ်နေရဲ့ဘာလုပ်ဖို့လူလို့ပြင်လဲတာအိတ်လိုက်လုံးနေသီလရတယ်မှန်ပါဗျာအိတ်ပြောနေသူကိုယ်နဲ့နှုတ်ဘာလုပ်တော့ဘာမှမလုပ်ပါဘူးရပါအိတ်ကြီးတွေသီလများများရဘယ်လိုလဲတော့ဘူးလားအေးကြီးတွေလာနေရတယ်ညာဒီလာတဲ့ခေါင်းချိုင်တော့ဒီလိုဟိုလေကစာပြီးအိတ်ပါပဲဘယ်လိုများပြောရင်တိုင်းအိမ်ပါပဲဗျာအေးဒီလာတော့ရတယ်ဘုဘတို့တောင်းပြီးလို့ဘူးဒီဥပပါမှာတို့ကညံတဲရမှာဟုတ်နော်အဲ့တော့တို့ဒီလာလောက်နေတာလေရွှေပဲရှိသေးတယ်မှန်ပါဟုတ်နော်သမထနဲ့ကိုယ်စိတ်ကိုခုနဥပုသ်ဆောင်တယ်သမထထူတော်မှာမှန်ပါဘာဝနာတဲမှာသမထဘာဝနာနဲ့ဝိပဿနာဘာဝနာနှမျိုးရှိတာမို့မှန်ပါအဲ့သမထဘာဝနာကစိတ်ရှင်ဖြစ်အောင်လုပ်တာမှန်ပါအတွေးမဝင်အောင်မှန်ပါတယ်ဗျာလူစိတ်ကြီးတက်တက်ဖြစ်အောင်မှန်ပါဗျာဟင်စိတ်နဲ့ညင်နဲ့ရောနေတဲ့တို့ကလူစိတ်ကြီးဖြစ်အောင်မှန်ပါဗျာညင်မပါစီရဘူးမှန်ပါဗျာဟုတ်နော်မှန်ပါအဲ့ဒီအတွက်တို့သမထထူတော်ရပြီမှန်ပါဗျာအဲ့ဒါစိတ်ကလေးစင်ကြယ်ဖို့မတွေးသူများအကြောင်းမတွေးမိဖို့အာယုံနောက်ကိုလိုက်ပြီးမတွေးမိဖို့မလိုက်စားမိဖို့အဲ့ဒီလိုလုပ်ပါမှန်ပါဗျာဟုတ်နော်မှန်ပါဗျာဟင်သမထမှန်ပါတဲ့တို့စိန်လောက်ပဲရှိဖို့မှာမှန်ပါဟုတ်နော်မှန်ပါဝိပဿနာဆင်းနဲ့မဲ့ဖို့တိရောက်မှာဗရမ ्या ဖြစ်မှာမှန်ပါဗျာဟင်မှန်ပါဒါလေအဲ့ဒီဗရမ ्या ကလည်းတို့မဲ့တိဖို့တိဝင်မှထင်တယ်မှန်ပါဗျာမဲ့တိဖို့တိဝင်တဲ့ပုဂ္ဂိုလ်ဒီနောက်ပြောင်းအောင်မလားပြန်ပါဗျာတန်ဘောဒီပရာရောတော့အထက်ပါတဲ့တော့မှန်ပါအောက်ကိုပြောင်းအောင်မလားပြန်ပါဗျာပြန်တော့ဘူးမှန်ပါဗျာအောက်လည်းပြန်တော့နောက်လည်းပြန်တော့မှန်ပါဗျာဟုတ်နော်မှန်ပါဗျာပါကတန်ဘောဒီပရာရောတော့သူကအထက်ပါတဲ့တော့လားဟုတ်မှန်ပါဟုတ်နော်အောက်ကိုဆင်းတာမရှိတော့ဘူးမှန်ပါဗျာအဲ့ဒါဆိုရင်တော့ပရမ ्या မှာအရေးဝင်အယောင်တက်ပြီးဘယ်တော့မှမကွဲတယ်လို့လေအဲ့ဒါမှအတွင်းပြည်စည်းတဲ့ကြမှန်ပါရပါလားအတွင်းပြည်စည်းရပါဗျာဒီဘက်ကမရဘူးဒီဘက်ကရောရပါလားဟင်ဟိုကအထုပါမယ်ဟိုကရပြီလေစကားရပြီနဲ့တူပါဟင်ကျွန်တော်သိနေပါဗျာတိနေုံနဲ့ရမလားဗျာရပါဗျာဟုတ်ပါပါဗျာဟင်မှန်ပါဗျာအဲ့တော့တို့နေဝင်ကနေနေပြီမှန်ပါဗျာဟင်တနေ့ဝင်ရင်အိမ်လာမှာဗျာမှန်ပါဗျာဟုတ်ဗျာမှန်ပါဗျာအိမ်ကြာရမှာအဲ့တော့တို့တနေ့ဝင်တော့ဟုတ်ပြည်တာနဲ့အိမ်ဝင်တာနဲ့အတူတူပဲတို့ပါတော့တို့ဘာလို့တော့တီးရွာပြန်ပြောတာမဟုတ်ဘူးဟုတ်နော်တီးရွာပြန်လူတိုင်းပြောတာမှန်ပါဗျာတီးရွာပြန်ဒါကကိုအိမ်တဲ့အိမ်မှန်ပါဗျာတီးရနဲ့မချာဟိုဘက်မှာတတိမရှိတဲ့ပုဂ္ဂိုလ်များတို့ညင်နဲ့သွားတဲ့ပုဂ္ဂိုလ်များအတွက်သွားရမယ်နေရာကအပေလေးဘိုးမှန်ပါဗျာမှန်ပါဗျာဟင်မှန်ပါဗျာဟင်ပမာရတသတ္တရောဘာယတကတိယသတိတာဆိုစားတတိမရှိတဲ့ပုဂ္ဂိုလ်သို့မဟုတ်ခုနကတို့ပြောတဲ့စကားအတိုင်းဆိုတော့ညင်နဲ့အလုံးလုံးတဲ့ပုဂ္ဂိုလ်များဟာအပေလေးပုံဟာကိုယ်အိမ်နဲ့ဘာမှမထူဘူးမထူပါဘူးမှန်ပါဗျာကိုယ်အိမ်ဟာအချိန်မီလုံးဝင်နိုင်တာမဟုတ်ဘူးလားမှန်ပါဗျာဟင်ညာကြီးမို့လို့ရှိသလားရှိပါဗျာနေမို့လို့ရှိပါဗျာကြိုက်တဲ့အချိန်အင်းရှင်မရှိသေးလို့မရှိဘူးအချိန်မီလုံးဝင်နိုင်တယ်လို့ဟုတ်နော်မှန်ပါဗျာအဲ့ဒါကိုအဲ့ဒါကိုဟုတ်နော်ပြီးတော့တို့ဘဝဒီနဲ့လိုက်တွေ့လို့ရှိရင်လေတို့တရိษံဘဝလည်းမြင်နေကြီးတဲ့ပါလူဘဝမှာလည်းမြင်နေသွားတာများပါတယ်ဟုတ်နော်မှန်ပါဗျာဟင်မှန်ပါခန္ဓာတိဆောက်ထားတဲ့တဲမှာကိုကတို့ဘာလို့ပညာပါနေတာကိုဗျမှန်ပါဗျာမှန်ပါအဲ့ဒီခန္ဓာတိဆောက်ထားတဲ့ဒါကတော့အဘိဓမ္မာစကားတွေပါအကုန်လုံးတော့
ကျွမ်းကျင်မှာကျွမ်းကျင်မှာပါဒီအညာသမားစိတ်တိတ်ဆက်လေဟိုစိတ်ကိုကြိုးကိုင်းနေအညာသမားစိတ်တိတ်ဆက်သုံးလုံးဆိုတာခန္ဓာမီရွေးဖြစ်နေတာဟုတ်နော်ဟုတ်နော်အဲ့ဒီမှာအကုသိုလ်စိတ်တိတ်ဆက်လေးလုံးဆိုတာရှိပါတယ်အကုသိုလ်ဖြစ်အောင်စိတ်ကိုခိုင်စားတယ်တရားတွေပေါ့အဲ့ဒါကတော့ဓာတ်ကိုမြည်ညင်ကိုမြည်ဖြစ်နေတာပါအဲ့ဒီညင်လေးတင်းရဲ့ခန္ဓာနဲ့ပေါင်းပါတယ်ဟုတ်တော့ခန္ဓာ၅ပါးတဲ့တင်းရဲ့ခန္ဓာနဲ့သူတို့တွဲလုံးကြပါသူတို့လုပ်ပြီးသူတို့ဓာတ်သွေးကောင်းတဲ့ဓာတ်စာပဲလိုက်ရှာပြီးတော့ကြိုက်သူတို့လိုက်မယ်မကြိုက်သူတို့တိုက်မယ်မသိသူတို့နေမယ်အဲ့ဒါနဲ့သွားနေတာဟင်ဘဝတိုင်းဒီဟာနဲ့သွားတာများနော်မှန်ပါဗျာနဲ့သွားတာများနော်မှန်ပါတို့ဆရာကောင်းနဲ့တွေ့မှာတို့မဟုတ်သာသနာနဲ့ကျူမှာတို့မဟုတ်သူတော်ကောင်းနဲ့တွေ့မှာသောပဒစိတ်တိတ်ဆိုတဲ့25လုံးကတာတို့တတိတို့ဟီရီတို့ဥတ္တပတို့ဟွာတယ်လေမှန်ပါ25လုံးနောက်ဆုံးမဲ့ဖို့နိဗ္ဗာန်တိပေါ်ဗျာမှန်ပါဟင်မှန်ပါဟုတ်နော်မှန်ပါဟင်အဲ့ဒီသောပဒစိတ်တိတ်ဆိုတာကတို့လူတဲ့ရှိရလားညာမပါမရှိနိုင်ဘူးညာမပါမရှိပါဘူးညီမအကုသိုလ်စိတ်တိတ်ဆက်လို့ဆက်လေးလုံးခိုင်းတာလို့ရမှာညာမကသောပဒစိတ်တိတ်25လုံးခိုင်းတဲ့အတိုင်းလို့ရမှာမှန်ပါဟုတ်ဗျာမှန်ပါဟင်မှန်ပါတို့ဒီအခုပဲနေလို့ညင်ခိုင်းတာလုပ်ခဲ့သလားညာခိုင်းတာလုပ်ထားတယ်ညင်ခိုင်းတာလုပ်ထားတယ်ညင်ခိုင်းတာလုပ်ထားတယ်ညင်ခိုင်းတာဟောတော့ကညင်ခိုင်းတာဟင်တို့ဟိုဘာတို့ဟိုတရားရုံးကြတော့မတရားထွက်တော့ပါတယ်ဘုရားနေနေတရားရုံးတော့ကြီးမတရားထွက်တော့ဘာမှမလက်တာဆိုဘုံမကြီးကလည်းတာတော့ဗျာလိန်ထွက်တာကိုမတရားထွက်တာပြောတော့မဟုတ်ဘူးလားမှန်ပါဗျာဟင်မှန်ပါဗျာဟင်မှန်ပါဗျာအဲ့လိန်ကြောမတရားတော့မတရားထွက်တာတော့ဘာပြောမဟုတ်ဘူးမှန်ပါဟုတ်ကလားဗျာတို့ညီနဲ့လောက်ထားတာမှန်ပါသိကြည့်ပါမှန်ပါဗျာငွေတွေကဆယ်လေးသားတိညာပါသလားညင်ပါမှန်ပါဗျာဆယ်လေးက20တိညာပါသလားညင်ပါပါဒီဘူးတဲ့20က30ပေါ့ပါလို့ပါချီစီဘူဆိုချီစီဘူဆိုရောမယ်ကဲစရိအောင်ပါရှိဟင်ဟင်စရိအောင်မလားဘဝမနာမချင်းတာဝေကမရမချင်းခင်ဗျားတို့ညံဘက်ကိုဘယ်သူမှမပြောဘူးမှန်ပါဗျာတို့တာဖီကပစရိုရင်မယူပါလားပြောတာအဖေနဲ့အမေဆော်လုံးလို့တဲ့တို့အဖေနဲ့မိနေကတော့ကွာအသက်ကြီးတွေပြည့်စည်လေးဟုတ်တယ်မှန်ပါဟင်ညာမပါတော့မှာပဲတို့ညင်လဲတော့တက်လုံးညင်လဲလာခဲ့ဟုတ်နော်တက်လုံးညင်လဲလာခဲ့ဆိုလို့နောက်တော့ကဖြစ်ခဲ့တဲ့ဘဝတွေပါဟောအဲ့တော့တို့မှာဦးစီးတာကကြိုက်တာရဲ့မကြိုက်တာရဲ့မသိတာရဲ့ကြိုက်တာကပိတ်တာမကြိုက်တာကငရေမသိတာကတရိသာအဲ့တော့ဟိုအပေလေးပုံဒီကိုယ်အိမ်ဟုတ်မဟုတ်ဟုတ်ပါဘူးဟုတ်ကလားဟုတ်ပါဘူးဟင်ညင်နေသွားတာလေကိုယ်အိမ်နဲ့အဲ့ဒီအိမ်ကတဲဘုတ်လားအိမ်ကြီးလားဟင်အားအိမ်ကြီးနဲ့ညင်အိမ်ကြီးထင်တယ်အပေအိမ်ကြီးကိုအဲ့လောက်ဘယ်လောက်ကြီးမဲ့ချေလို့သူ့ဖောက်ထားတဲ့ပစ္စည်းအတဲတော့မဟုတ်ပဲလေကိုနော်အိမ်ဝင်းနဲ့ပြောလေနဲ့တော့မလို့ဘဝနဲ့ပြောလေနဲ့တော့မဟုတ်ဗျာသုံးဘက်တပုံလို့သာပြောတာခဏလို့ကျွတ်သွားတာအဲ့ဒီအောက်သုံးပုံများတယ်မှန်ပါပါဟင်မှန်ပါဟုတ်နော်မှန်ပါအောက်သုံးပုံများတယ်မှန်ပါဟုတ်နော်ဒါနနဲ့သီလကလည်းသင်ကျေမှမှန်ပါဗျာဒီသားကတော့ဓမ္မရလာတာခေါ်ပါတယ်တရားသဖြင့်ရတဲ့ပစ္စည်းနဲ့ဟုတ်နော်ခုနပြောတဲ့ဟိုတို့ပါရမီဖြစ်တဲ့ဒါနမျိုးဖြစ်ပါလေမှန်ပါဗျာဟိုလူနဲ့ဘူးနဲ့ဟိုယင်းလေးလို့ပေးတာကနာမျိုးလို့ညင်ပေးညင်လို့ပြောတဲ့ဒါနမျိုးပေါ့မှန်ပါဒါနသံသီလသံမှာနတ်ပြည်ရောက်မှန်ပါမှန်ပါနတ်ပြည်ရောက်တယ်နတ်ပြည်ရောက်နေတယ်လို့သာအဆူထားတယ်မှန်ပါတို့သာကတော့ဘာလို့ဟိုတော့မညိုလို့တော့ညရှိမလားတို့တော့ရှိတယ်ကောင်းငင်ပိုက်
ရှိပါတယ်ရှိပါတယ် ဟိုညာကြီးလေ မှန်ပါဗျာ ဒီနေရာမှာဂျိုးတွေပါလိညာတယ်ဆိုရင်အဲ့ဒီဘက်သွားထောင်ပြီးတော့ဟိုတစ်ဖက်ကမီးပြပြီးတော့တလာမုံပြီးတော့လေ မှန်ပါဗျာ အဲ့တော့ဂျိုးတွေခါတဲ့ဟိုဒီဘက်ကိုကြောင်းအားလာနဲ့ကွာလို့လေအောက်စလုံးကြီးတဲ့ကြာသွားလာမှာမဟုတ် မှန် ဘူး ပါဗျာ အဲ့ဒီစလုံးကြီးတဲ့ကြာတဲ့ငှက်ကမှာထွက်နိုင်ကောင်းထွက်နိုင်လေ မှန်ပါဗျာ နတ်ပြည်ရောက်သူကမဖြစ်တော့ပဲရှိတယ်လို့စာရဆိုတယ် မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟင် မှန်ပါဗျာ ဟုတ်နော်မဖြစ်တော့ကလေးပဲရှိတယ်တဲ့အာဘောတကာယကိစ္စတိတော့ဘာတို့ဟိုရကန်းတဲ့မာလီခေါ်တဲ့တရား မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟင်ရကန်းတဲ့မာလီခေါ်ထားတဲ့တရားလေးဖရာ မှန်ပါဗျာ ဟင်အာဘောတကာယကိစ္စတိဟင် မှန်ပါဗျာမှန်ပါဗျာ အဲ့တို့ကခုနကကြိုက်တာမကြိုက်တာမသိတာဟုတ်နော်အဲ့ဒီမှာငါဆိုတာကိုပထမပိုက်ွက်တစ်ွက်တင်လိုက်တာပဲ မှန်ပါ သူကသူဖြစ်နေတဲ့ခန္ဓာကငါဆိုတော့ဒါသိမ့်ပိုက်လိုက်တာပိုက်ွက်ကြီးမဟုတ်ဘူးလား မှန်ပါဗျာ အဲ့တော့ဟိုမှာပါတီစီလေးလူချင်းတဲ့သိမ့်ပိုက်တာမဟုတ်ဘူးလားခန္ဓာမာနဒိဋ္ဌိနဲ့ပိုက်ွက်တစ်ွက်အဲ့လိုနဲ့ဟောဇနီးဟောလင်းပိုက်ွက်ကြီးနှစ်ွက်နောက်တော့ဟောတာဟောသမီးပိုက်ွက်ပဲနှစ်ွက်တို့ ဒီကိုရ အဲ့ဒါဟုတ်ကလားတခါဟိုကလည်းဟိုငါသမီးဆိုရင်ဟိုဘက်တက်လိုက်ငါရောက်ခမပြီမဟုတ်မငါဆိုရင်ဟုတ်ကြဒီကိုဘက်ကတော့ကိုဖေကိုမီကွာလို့ဘာငါပါကြီးငါဦးလေးပိုက်ကွက်ပဲကိုရှိမရှိဟင်အဲ့ဒီမှာခုနပြောတဲ့ခင်မင်းစိတ်မပါနိုင်ဘူးလားပါပါတယ်မကြတော့အာမလို့အာမရဒေါသစိတ်ပါပါအာမန်ချိန်မှာတာမန်ဒီပေါ့ပါပါခွက်ကြည့်စားခဏလို့စိတ် မှန်ပါဗျာ ခေါ်ဒီပိုက်ွယ်တွေကခွက်ကြည့်စား မှန်ပါဗျာမှန်ပါဗျာ အဲ့ဒီခုနကပိုက်ကုန်နဲ့ခုနကဟိုကောင်းကြီးပိုက်ကုန်နဲ့ဒီကနေသလုံးထဲကြနေတဲ့ငှက်ကမှထွက်နိုင်အောင်မယ် ထွက်နိုင်အောင်မှန်ပါ ကျုပ်တို့မထွက်နိုင်ဘူးထွက်နိုင်မှာမလားဗျ ကျိုးစားပါ အဲ့တော့ဘယ်နဲ့တော့ဟိုနတ်ပြည်သေးကြသလားမသေးကြဘူးလား မသိကြပါဘူးဗျာ သေးလိုက်ကြသေးလိုက်ဟောတို့နဲ့ဆိုင်လားဆိုင်ပါဘူးဘေးတို့နဲ့ဆိုင်ဟေးငါပြန်ရင်ပြေးပါလေတဲ့နတ်ပြည်ဒီကျွန်တော်တို့လည်းပဲ ဘယ်လိုပတ်သက်ဆိုင်ပါ ဟုတ်နော်ခဲ့ရတာဟင်ဂျမားဆိုလည်းသာအကောင်းမှာ လာပါ တမထဘာဝနာနဲ့ မှန်ပါဗျာ သံကောင်းမှာပထမဇန်လေးပထမဇန်ဘုဒုတိယဇန်ဘုသူဇန်အင်္ဂါတိုင်းဇန်လက္ခဏာတွေအကောင်းမှာရောက်တာဒီနေ့အဲ့ဒီဇန်စိမ့်နဲ့ဒီမှာ မှန်ပါ ခုနပြောတဲ့ဟိုညင်ကိုဇန်နဲ့ဖုံးပါလား မှန်ပါဗျာ ညာမဟုတ်သေးဘူးဇန်နဲ့ဖုံးတာ မှန်ပါဗျာ တပထဘာဝနာနဲ့လေ မှန်ပါဗျာ အဲ့တော့ဒီဇန်ရအောင်ကတို့လုပ်ပြီးလား လောရတယ်ဗျာ အဲ့ဓမ္မဘုံနဲ့တို့နေပေါ့ဒီတို့မှမသက်ဆိုင်ပါတော့ဘယ်လိုလုပ်လို့ဓမ္မဘုံနဲ့ကျွန်တော်ဓမ္မတို့ဒီတို့မှမသက်ဆိုင်ပါတော့ဘယ်လိုရှင်းတော့လို့ဟင်ဒီအဲ့ဘယ်လိုက်အဲ့တော့ဓမ္မဘုံနဲ့ဆဲတဲ့ခင်ညာတို့ဆိုင်ဟုတ်ပေါ့ခင်ဗျားတို့လုပ်ပုံကြီးနဲ့ မှန်ပါဗျာ ခင်ဗျားတို့လုပ်ပုံကြီးနဲ့ မှန်ပါ ဟုတ်ဗျာ မှန်ပါ ပြီးတော့ကျွတ်တို့အခုဒီကနေတွေ့တော့အရိယာဘုံလို့ခေါ်တာပေါ့ မှန်ပါ သောတာပန်တက္ကရာနာဂယာနာလို့အရိယာဘုံလို့ခေါ်တယ် မှန်ပါဗျာ ဟင် မှန်ပါ ဟုတ်တော့ မှန်ပါ ဟင်တို့ဘာတော့သတုဘုံမိကမေဂိယတာဆိုသတုဘုံမိကဆိုရင်သောတာပတိဘုံတက္ကရာနာဘုံမူကြီးသူသတုဘုံမိကတခါ မှန်ပါ ဟုတ်နော် မှန်ပါ အဲ့တော့တို့ကသောတာပန်ဘုံပေါ်ရောက်ပြီကြာတက္ကရာနာဟောနာဂံဟောယာနာဟောကျွန်တော်ကျမတို့နဲ့ဟုတ်ဘူးအကြောင်းပြအောင်ပါဘောကြီးမတိုက်ဆိုင်ပါဘူးဟုတ်ပါလေဒီလိုကြည့်တယ်လို့ရမှာမတယ်နော်ဒီကြောင်းပြပါအောင်ပါလေဘယ်လိုဘာကြတော့လို့ကိုယ်ဘုမာရတသတာတော့ပါရတက္ကတရားပရိဒါဆိုတာသာရဲပြောတာမဟုတ်ဒုလို့ မှန်ပါဗျာ တို့အိမ်မှာအစ် မှန်ပါ ဟုတ်ကြဟင်
နာဘုံငါမနှုတ်ဒီဘလောက်ရှိရင်ရှိမှာတို့ဟာကအိမ်ညနဲ့ထောက်ထားတာတို့ပြီးနိုင်မှမဟုတ်ဘူးဟေးဘာတော့ဟဲ့နေလို့ခေပလာပါရေပလာတော့စိတ်ကပလာတော့စိတ်ကပလာတော့ပြီးတော့ခေစိတ်နေတာဝါရဲဟုတ်တယ်မမဟေးလောဘကပြိတာပို့မှာဆိုတော့ပြိတာပလာသာအောင်ဘယ်နဲ့ထားတော့ဆက်နေကြပါဟုတ်လားဟင်စိတ်တိုင်းမကြတိုင်းလူတိုင်းရဲ့တိုင်းမခံရင်စိတ်နဲ့လှုပ်ထားတဲ့တော့ကအဲ့ဒါနဲ့ပြီးရင်သွားမရဲဘူးအဲ့တော့မရဲပလာသာပါဟုတ်ပါဘူးညာပါလေဗျာဘောကြီးကလားဟုတ်တော့ဗျာဆွဲရပါတယ်ဆက်ချက်ရပါတယ်ဟုတ်ချဲနေဘယ်တော့တော့ဘာနဲ့မေးမှာလဲဘယ်တော့တော့ရှင်းထားပါပါဟုတ်တယ်နော်ဒီလိုဗျာမမလေးအဲ့ဘူးဗျာမမပြီးတော့တို့မှာသင်ရဲ့ခန္ဓာနဲ့မြင်နေသွားတဲ့အတွက်တို့မှာမြင်ပြီးကြားပြီးဆိုတဲ့လူစိတ်မပါဘူးမမကြည့်လိုက်ကြည့်မြင်ကြည့်ပြီးဝက်ပြီးအဲ့ဒါနဲ့သွားမမဘသူဒီဘယ်ဝါဒီအဲ့ဒီငွေကလေးကဒီထိတို့သိနေတဲ့အသည့်ဒီအဲ့ဒါမောဟတိခေါ်တယ်အိဆံပြီးသွားမှာလေဗျာဟုတ်နော်ကျေဆွဲကျေချဲသွားမှာဝက်ချဲသွားမှာဟုတ်နော်ဟုတ်နော်အဲ့ဒီပဲသွားမှာအဲ့တော့တို့ကလည်းတဲလုံးလုံးအဲ့ဒီကျက်စိဝက်စိနဲ့ပဲတုံးထားတာပါကိုယ်စိနဲ့တုံးဘူးသူရှိနေလားရှိပါဘူးကြည့်ဘူးနော်ကျက်စိဝက်စိနဲ့ဟုတ်ကလားဟင်ကျက်စိဝက်စိနဲ့တုံးထားစားကြတဲ့ကယုတ်ကတာသူကစိတ်ကကျက်မမအဲ့ဒီကကာလာရှိလူမစစ်တော့စစ်ပါအဲ့ဝစိတ်နဲ့သားတယ်လေယောဂတော့လူပဲစိတ်ကမမရလူစစ်လားစစ်ကြည့်တာလူဝက်ကျင်းဝင်ဒီဒီရအဲ့သူဆွဲဆွဲရဘဝရမယ်ဆိုရင်တို့ဝက်ဖြစ်မှာမမဟင်တပိတ်ဆောင်လည်းနီးနီးလေးမမဗျာဟုတ်နော်အဲ့တော့တို့အပေလေးကိုဟာကိုယ်ကိုယ်ကလည်းတူတယ်မမဗျာဒါပါဆိုမမဗျာဟုတ်နော်အဲ့တော့တို့ကအပေလေးပုံပြန်ရင်သလားမပြန်ရင်ဘူးလားပြန်ရင်ပါဗျာမပြန်ရင်ပါဘူးမပြန်ရင်တော့မပြန်ရင်အောင်လုပ်နေတာလားခုပြန်ဖို့လုပ်နေတာလားပြန်ဖို့ဟုတ်ဗျာမပြန်ရင်မပြန်ဖို့လုပ်ပါဘူးမပြန်ရင်ဘူးတဲ့ပြန်ဖို့လုပ်ဘယ်လိုဟာတော့မရတယ်ဟင်ပြောတော့မပြန်ရင်ဘူးတဲ့လုပ်တော့ပါတော့ဟုတ်ဗျာပြန်ဖို့လုပ်တာကအခုအသက်ဘယ်လောက်ရှိသွားပြီနေတော့ဘလားနေတော့နေကနေတော့ဟောဝင်ငါလေးကြီးဝင်ငါလေးကြီးကြီးပါဦးနေတိုင်းမပြောနဲ့လေဟိုတိုင်းပြောလေဝင်ငါလေးကြီးပါသေးတယ်ဝင်ငါလေးကြီးအောင်ငါပဲလေတော့ပြန်ဖို့လုပ်တာလားကြီးတယ်မဟုတ်လားပြန်ပြီးသူ့ကိုဟိုဆံဖို့လုပ်တာမပါသေးဘူးဟုတ်နော်ဆံဖို့လုပ်တာမပါသေးဘူးတို့လေလူဆရာတော်ဘုရားကြီးပြောသလိုဆိုရင်တော့ဟိုဆံမို့ရအတွက်ကုသိုလ်လုပ်ထားတော့ဩကာသတပုံလုံးဘုရားစီတင်ပြောလေလူဆရာတော်ပြောတော်လာလေဟင်ပြန်ဖို့ရဆိုပြီးတော့စိတ်ကိုတမထထူတော်နာမဟုတ်လားဩကာသနဲ့ဩကာသတပုံလုံးဘုရားစီတင်ပြောဘယ်အပြန်ဘက်ကိုရက်ကန်ရက်ဘယ်ရက်ထားပဲမဟုတ်လားဟုတ်နော်ပြေလို့ရတော့ပေါ့တာငယ်လေးဟုတ်ကဲ့ပါနေလို့ငါဗျာမနေလို့ပါဗျာရင်ရင်းပြန်နေလို့ဟုတ်ကဲ့ပါဗျာဒီလိုမပြီးပေါ်လာလေဗျာကတော့လည်းညီနေပဲလုပ်နေတာမှန်ပါဗျာအဲ့တော့အင်ဂျာကမှတော့ပြီးကြတယ်နော်မှန်ပါဗျာမှန်ပါဟင်မှန်ပါပြီးတော့တို့စာကားဆိုတာဟိုဒါတော့ဟိုရောက်ပြောမယ်သေးတာဟိုတို့ကထုံးတာလို့ခေါ်မှန်ပါဘယ်သူတော့သေးဆုံးပြီမှန်ပါဗျာသေးတာကငွေကလေးကသေးလိုက်ပြီ
ဒီလားမှန်ပါဗျာ ကိုမကအတီဆုံးတာသေတာမဟုတ်ဘူး မှန်ပါဗျာ သေတာကငွေတွေကသေလိုက်တာ မှန်ပါဗျာ တို့သာတို့ဥပတိပြင်ပေါ့ မှန်ပါဗျာ တို့အကြသားတွေတော့ဖြစ်ချုပ်ပေါ့ မှန်ပါဗျာ ဖြစ်ချုပ်နဲ့မီးတွင်သားလေးဆုံးမှကလေးဖြစ်တာနော် မှန်ပါဗျာ ကလေးဆုံးမှကာလာသမီးဖြစ်တာ မှန်ပါဗျာ ကာလာသမီးဆုံးမှတို့ပါတော့လူလာသားလူလာဆုံးမှလူကြီးဆုံးမှဘိုးဘွားကိုအဖိုးဘွားကိုဆုံးရင်တော့တော့ပြောင်းမယ်ဟုတ်ကလားအဲ့ဒါလည်းဆုံး မှန်ပါ အဲ့ဒါကိုတော့ဆုံးပြီဆိုဟုတ်နော်အဲ့တော့ခင်ဗျားတို့ကိုယ်တိုင်လည်းပြောနေတာငါတို့ကျောင်းသူဘဝတုန်းကပေါ့တို့ကျောင်းသားဘဝတုန်းကပေါ့ မှန်ပါ ငါ ဗျာ တို့ခန္ဓာသားဘဝတုန်းက မှန်ပါ ကိုယ်ကိုယ်တိုင်အဲ့ဒီဆုံးခဲ့တဲ့ဘဝလည်းပြောနေတာပဲမသိတာပဲရှိ မသိတာပါမှန်ပါ ဆုံးတော့ဆုံးနေတာ မှန်ပါဗျာ ဟင် မှန်ပါ ဒီလိုဆိုတို့အိတ်နေရင်ကောသွားနေတာပဲ သွားနေတာ ဆုံးနေတာဟိုတို့စားလို့ဟိုကိုရှုပ်ွက်တဲ့ကြည့်လို့ချင်းတော့ရှေ့ကဆုံးလိုက်နောက်ကစားဆုံးလိုက်ရှေ့ကဆုံးသွားလိုက်နောက်ကစားဆုံးလိုက်ဟုတ်နော် မှန်ပါဗျာ ကံနဲ့စားထုတယ်ကံယုတ်ဒီကံနဲ့စားထုတယ်အဲယုတ်ဒီစိတ်နဲ့ဥရုယုတ်ဒီဥရုနဲ့အစာယုတ်ဒီအစာနဲ့ မှန်ပါ ကံထိုးပင်နေလို့ ထိုးပေးနေလို့မှန်ပါ ဟုတ်နော် မှန်ပါ ရှေ့ကပြက်တိုင်းနောက်တော့ကစားထုထားလို့ မှန်ပါ ဟုတ်နော် မှန်ပါ သေတော့သေတယ်မဆုံးသေးတာ မဆုံးဘူးဗျာ ဟုတ်နော်သေတော့သေတယ်မဆုံးသေးတာဟင် မှန်ပါ ဟင်မဆုံးသေးတာ မှန်ပါဗျာ ဟင်အဲ့တော့တို့အဲ့တော့အိတ်လည်းသွားနေသေးနေတာပဲ မှန်ပါ စားလည်းသေးနေတာသွားလည်းသေးနေတာအသေးကမရဘူး မရဘူး ဒုက္ခသာနာနေ မှန်ပါ ဟုတ်နော် မှန်ပါ ဟုတ်နော် မှန်ပါ အသေးမရဘူး မှန်ပါ အသေးအသွားမရဘူးတို့ရနာနေ မှန်ပါ ဟုတ်နော် မှန်ပါ ဟုတ်တယ်နော် မှန်ပါ ဟုတ်မဟုတ်ဘူးမောပါသေးတယ်ဒီကနေ့တည်းတော့နာပါဦး မှန်ပါ ဟုတ်ဗျာ မှန်ပါ ဒါနဲ့တို့ချင်း ရှေ့ကုန်မှာမှန်ပါ မိကဝင်ကနေပြီးတော့ မှန်ပါပြော ဟင် ဝင်လာနေပါ ဝင်ကနေပြီးတော့ မှန်ပါ ဟုတ်ကလား ဟုတ်ပါ ဟင်ဒီတိုင်းနေတော့မှာ မနေပါဘူး ပြောလို့ဟင်တို့အာဖီတို့ငါကြားခဲ့တာတဲ့သမားကျုံတော့ကလုံးပြဖုန်းကြီးလူတွေလူကြတာပဲဟင်ဒီခါမှပြုံးလို့အဲ့တော့ရောက်ခမကကျေမောင်းမောင်းနဲ့ခိုင်းလို့ယူရတော့မရပြသူကဟိုကောက်ဆိုင်ဟုတ်ဗျာသူကပြုံးလို့ မှန်ပါ ဒီကတိယကနဘေဘင်းအောက်အေးအောက်အေးမရကမနေတာတော့တွားနှူးတယ်ငုံတိတ်ကြီးတော့တုတ်တော့တော့တာဘောဟာပြိုးပြာမလေးဆွဲတဆွဲမအစိတ်ဘယ်ပဲလဲအိမ်ပြန်ဟင်ပြိုးပြာမလေးဆွဲတဆွဲမအစိတ်ဟင်အနေဆောင်အနေကြမိမကမနေတာတော့တွားပြီးနှိုးပြန်他着你当装干命的，莫好几天几，弄大个哈，有的呀嘛，离出的出来嘛，诶，但呢，你问俺个，人尊敬要比例，你问俺你那比例，你问俺到你那比较，以前叫嘛着弄来呀嘛。တို့ရတယ်ရောဒီလိုဘာမလာရေဒီလိုစိတ်တော်ရမမိုးဘူးလေဝိညာဉ်နေဒီညာတဲ့တော့ရရတော့ မှန်ပါ ညာပြောရင်ချီကုန်တော့ မှန်ပါ ညာလို့ခုလည်းတဲ့ဟိုဘာမှမပါမှန်းသိ မှန်ပါ ဘာသွားရမယ် မှန်ပါ သွားရမယ်ဟုတ်နော်သွားရမယ်အဲ့တော့သွားတော့သာသွားမှာမဟုတ်ဘူးစီးသုံးချက်ကျော် မှန်ပါ ငါတို့အဲ့ဒီစီးကိုကျော်နိုင်မှာ မှန်ပါ ကျော်နိုင်တဲ့စိတ်ဓာတ်အင်အားရှိမှ ကြီးမမှန်ပါ ဟုတ်နော်စိတ်ဓာတ်အင်အားရှိမှဟုတ်နော် မှန်ပါ အဲ့တော့ယုတ်တတိကတော့ဖြင့်ယုတ်စာကိုကျွေးတဲ့အတွက်ကြီးလာတာအခုပဲလေတော့နောက်ဆုံးနာတီရောက်နေပြီ မှန်ပါ တို့ကစိတ်စာကိုကျွေးပြီးမရှိဘူး မှန်ပါ စိတ်အားကောင်းမှုရစိတ်စာကိုတတိပဲ ဒီပဲမှန်ပါ ဟုတ်နော် မှန်ပါဗျာ စိတ်စာကပါတော့တတိပါတတိ မှန်ပါ စိတ်စာတတိမကျွေးမင်းအဲ့ဒီစိတ်ဒီဘယ်တော့မှမချီဘူး မှန်ပါဗျာ
ဟုတ်နော် မှန်ပါဗျာ ဟင်ကိုစိတ်ကြီးဗလား ကြီးပါ ဟင် မှန်ပါ ကြီးသေးဘူးကြာငယ်ငယ်တော့ကတော့ကိုစိတ်ရဲ့အာယုတို့ရင်လိုချင်သားမလို့ချင်ဘူးအခုပေါ့ကြီးဗလားကြီးဗလားဟုတ်ပါဟင်ငယ်ငယ်တော့ကကိုမကြိုက်တဲ့တွေ့ရင်ငုံသလားမပုံဘူးဟုတ်ပါဗျာအခုပေါ့ ဟုတ်ပါ ကြီးဗလားမကြီးဘူးဟင်ကြီးရဟင် မှန်ပါ ယောဂလာခင်ဗျားတို့အညာနည်းတာစိတ်ကကလေးပဲနော်ဟင် မှန်ပါ ဟင် မှန်ပါ တို့ပြောနေကြဆိုဖိုးကလေးကြီးနဲ့ဖွားကလေးကြီးတွေယောကတော့ဖိုးတွေဖွားတယ်မဟုတ်လားစိတ်ကတိုင်းပဲလို့ပြောရပါဘူးဟုတ်လားဘာကဖွားလို့ပဲလို့တဲ့ဖွားကလေးကြီးလားတာကြီးလားဖွားကလေးပါဗျာဟုတ်လားဗျာဖွားကလေးကြီးပေါ့ဟင်ဖိုးကလေးကြီးနဲ့ဖွားကလေးကြီးတွေဖြစ်ကုန်ပြီဟင်ဒုက္ခတော့တတိမမတတိမမသူ့စိတ်သာမမကျွေးပဲစိတ်သာကျွေးပါ မှန်ပါ ဟင်စိတ်သာကျွေးမှစိတ်စီလုံးမှုရှိတယ် မှန်ပါ စိတ်သာကျွေးမှစိတ်ပြီးတယ်စိတ်ပြီးမှလည်းစီလုံးမှုရှိတယ်စီလုံးမှုရှိမှလည်းသူစိတ်ကကြီးထွားတယ် မှန်ပါဗျာ ရောကတံကောင်းတာလည်းမတုံလို့သိုးတာလည်းမတုံလို့အဲ့ဒါစိတ်ကြီးသမားမှဖြစ်နေတယ် မှန်ပါဗျာ ဟင် မှန်ပါ အဲ့ဒီစိတ်မျိုးစိတ်ကြီးသမားမှအဲ့ဒီစီတုံးချက်ကိုကြော်နိုင်မလို့ မှန်ပါဗျာ တို့တတိမရှိတဲ့ပုဂ္ဂိုလ်တိုင်းဝေဒနာကပြင်းထန်နေဟုတ် မှန်ပါ တို့စာရဲပြောလို့ရှိရင်တော့ရှေ့ကူသာဝေဒနာကတိုးသွားတယ်နောက်ကိုပြန်ပြီးချိန်ကြည့်လို့မထုတ်ဘူး မှန်ပါဗျာ အဲ့ဒါဆိုရင်ဒီနေရာကငါမကြော်နိုင်တော့ဘူးဆိုတော့လူတိုင်းပြီး မှန်ပါ ဆရာကမေးဖို့မလိုဘူး မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ အဲ့ဒီခါမှာစိတ်စည်းလုံးမှုမရှိလို့စိတ်မကြီးထွားတဲ့ပုဂ္ဂိုလ်လက်ထဲငွေမေရပစ္စည်းမရှိတဲ့ပုဂ္ဂိုလ်ကငါပြေရတော့မယ်ဖောက်ရပြီးဝင်ကို မှန်ပါဗျာ နော် မှန်ပါဗျာ အဲ့တော့ဒီချင်းသူရှိမှာရှိပါဟင်မှန်ပါဗျာပြေးခြင်းတလားဘူး ဒီချင်းကများပါတယ်ဗျာ ဟုတ်နေရာကဘယ်လိုလုပ်ခေါ်သိရင်အဲ့ဒီကတော့မှမလာဘူးခင်ဗျားတွေကခနာပဲတဲ့ပါဘူးညာနေပါလေညာပထမသေးချင်းဘောဝကိုပြင်တွေ့တာတို့ဒီဘဝရဖို့ဒီမြတ်မို့ခွေးဖြစ်ဝက်ဖြစ်ကိုယူမဲ့ဘဝနိကံတိကလောဘသောခုနှစ်ကျင်တိုက်ပြီးမှအဲ့ဒီဘဝလေးယူထားတာ မှန်ပါ ဘာလို့ကျဲတဲ့သူ့ဘဝလေးခြေတပေါင်းကျိုးဖြစ်နေပြီနှမျောတာပဲ မှန်ပါမှန်ပါဗျာ ခွေးနာလောက်ကြိုက်ဖြစ်နေခွေးဝဲသားဖြစ်ပြီနှမျောတာပဲလူတွေကဘဝနိကံတိကဒီဘဝကိုตายာတတ်မဲ့တဲ့လောဘသောခုနှစ်ကျင်တိုက်ပြီးယူထားတာဒီ မှန်ပါဗျာ တို့လူလေးဒီတိုက်အကျဉ်းသားတွေလည်းဒီတိုက်နေတယ် မှန်ပါဗျာ အဲ့ဘယ်သူမှဆိုရင် မှန်ပါဗျာ အဲ့တရားမှန်ပြီးပြောမလားကြောက်မလား ကြောက်လေကြောက် ဟုတ်ပါဘူးဗျခင်ဗျားတို့ရွာထဲပြောတာပါကျုပ်စီလာပြီးတို့ခင်ဗျားမတရားတဲ့ဒီမထွန်းလို့ဟင်ကိုတရားမှသိရင်ဘယ်လိုပြောမလားကြောက်မလားကြောက်ရင်ကြောက်တာဒေါသမဟုတ်လားမှန်ပါဗျာရေပြန်ဟင်ဟိုကပုံမှာပေါ့ပေါ့ မှန်ပါဗျာ ဟုတ်နော်ကာမဝင်ရင်လေဒုတိယတစ်ခုဝင်နိုင်ပါဘူးငါမိသားစုနဲ့ဆွဲရဒုတိယစီး မှန်ပါမှန်ပါ ဟုတ်နော်တောင်းရင်ကြီးလုံးလို့မှကျွန်းခံပြီးလုတ်ပြေးထားတယ်ဟာဒီတောင်းရင်ကြီးလုံးလို့မှကျွန်းခံပြီးငွေထားတဲ့သမီးအားခဲ့ခြင်းတော့အဲဒီသားနဲ့သမီးကမွေးတော့မြည်ကြတော့ဟောဒါသမီးချင်းပြီးပါဆိုတယ်ဟေးအရေးကြီးနဲ့ မှန်ပါ ဟေးအဲ့ဒါလေးကြီးခုနပြောတဲ့ပါရဖိကလေးကြီးလေးနှစ်သက်ကလေးရှိလေးကမ်းမဲ့ဖိကလေးရှိလေးအာဟုသမီးလေး အခုတူပါ အဲ့ဒီလေးပါပဲ မှန်ပါဗျာ ရှိနေတာ မှန်ပါဗျာ အဲ့တော့ဆွဲနာထားတာကြီး မှန်ပါ ဒီဟာစိတ်ကလည်းပြီးလုံးမှုမရှိဘူးဆိုရင်ခင်ဗျားတို့ဒုတိယစီကိုကြောနိုင်လို့ပြောမယ် ဘယ်ကြောနိုင်တော့ပါ ပြောနိုင်တယ်
လို့ဘလို့လေ တတိရှိမှကြောင်းနေမှာပါဗျာ ဟုတ်ပြီကတတိနဲ့စိတ်ကိုစီလုံးမှုခုနကအားကောင်းအောင်လုပ်မထားရင်မခုံနိုင်ရင် မဟုတ်လည်း မကြောနိုင်ရင်စိတ်ကိုကြီးထွားအောင်လုပ်ထားမှာစိတ်သူစီမှုအားကောင်းမှကြီးထွားမှာမဟုတ်ဘူးလားစိတ်ဗလနာချက်ပြထားလို့ဘယ်လိုလုပ်ကြီးထွားမှာလဲလို့ မမလား ဟင် မမလား တတိနဲ့စီလုံးပြီးထားမှာလေ မမ ဒါမှကြီးထွားမှာမဟုတ်ဘူး မ လား မလား ဒုတိယစီတို့ဘယ်လိုလုပ်တော့ တတိယကြောင်း မင်းတတိယဘယ်တော့မှမမွေးထားဘူး ညာနဲ့ ဒီနဲ့ညာနဲ့ပေါ့ ဒီနေ့ညာ ဟုတ်အဲ့ဒီတတိနဲ့ညာနဲ့ကဘသူတရားငားမှာလို့ ဟုတ်ဆရာ ဘယ်တော့ကြည့်ပြီးတော့ကိုယ်ရဲ့အဲ့ဒီစီကအဲ့ဒီစီကဘယ်တော့ချက်ပြီးလို့ သိကြတယ် ဘုမဆောင်းပါလေဒီကမီးလေးဘုမသူကဆောင်းပါလေ ဟိုစုဆောင်ရတာလားနေတော့မြင်နေပါပြီ လာကြမီလာစင်မီနာကြီးကဆရာဒီဒုတိယစီကျော်နိုင်ကိုခရင် မမလား ဟုတ်နော်ဆွဲထားတာကငွေကလေးကဆွဲထားတာဒီအဲ့တော့စီးကအထူဘလောက်ထူတယ်အမြင့်ဘလောက်မြင့်တယ်ဆွဲဒါပေါ်သမီးပေါ်မိသားစုပေါ်ပစ္စည်းပေါ်ကိုအိမ်ပေါ်ငါပစ္စည်းလို့ဆွဲထားတာမှန်သမျှအကုန်အဲ့ဒါရဲ့စီးမြင်နိုင်ကြားတိုင်းလေ မမလား ဆွဲထားတာလေအာတမစိတ်ကြီးအဲ့တော့စီးရဲ့ဒုကဘလောက်ကြီးတယ်စီးအမြင့်ကဘလောက် ဒီလိုတော့မဟုတ် ကျော်သန်းกว่าတဲ့ကျော်ကြည့်သန်းစိတ်ဦးနဲ့ မမလား ဟင် မမ ကျော်နိုင်မကျော်နိုင် မမ ကျော်လို့မရဘူးသူခြုံတဲ့ဘုံဂျုံးဆိုင်တဲ့ဘုံဆိုင်ကြဘောဦးမရဟင်ကျော်မရတိုးတယ်ဟုတ်တယ်တိုးပြီးတော့ဘယ်လိုလုပ်သူကျော်မရတိုးတယ်အဲ့တော့ငါမိသားစုနဲ့ခွဲကျင်တဲ့စိတ်လည်းဝင်ကျင် မမလား သို့မဟုတ်အားကိုးစိတ်လည်းဝင်ကျင် မမလား ဟင် မမလား ဟင်အဲ့မခွဲကျင်စိတ်ဝင်လို့နှလုံးမသားရင်တော့မှမနေအားကိုးစိတ်ရှိလာခဲ့ပြီတာ ပိတ်တာမမလား ဆိုရနေရဖြစ်မှာ ဖြစ်မှာမမ ဟုတ်ဒါငါမိသားစုတာမန်ခွဲဆိုလို့ရှိရင်တော့လာခဲ့တဲ့ိခါ မမလား အေးဆိုရင်တော့ဆင်မဖြစ်နိုင်ဘူးကြောက်တော့တော့ဖြစ်တယ်အေးဘယ်ပါဖြစ်မထင်အေးတော့ဆင်မဖြစ်နိုင်တယ်ကြောက်ဖြစ်နိုင်တယ်ဟင်အဲ့တော့ကိုအင်းညာကြောင်လို့ပါလို့များငွေမထားနဲ့ကိုအမေကိုဖေတွေဖြစ်လို့မယ်ဟုတ်တော့ဟင်ပြီးတော့ဒီကလည်းပြည့်လို့အိမ်ဆွဲသားဆွဲသမီးဆွဲတဲ့ဒီကနေ့စီးမလွတ်လို့ခုနကတခါပြောလို့ဒိုးလိုက်လို့စီဒိုးလို့ဟုတ်ကြ မမလား ဟင်ကျော်ချစ်ချင်းလားချင်းနေတော့ကိုသားသမီးကြီးကကိုမန်းပြီးတော့တာမဟုတ်ဘူးကြွက်တွေရှုပ်တာကိုတောင်မွေးမတောင်မွေးဟင် မမလား တောင်မွေးခံရမယ်ဒီဒုတိယစီကျော်ဘူးတော်ခဲရင်တတိယစီကလည်းတို့ဝေဒနာကျော် မမလား သင်္ကန်းကြီးရဲ့ဝေဒနာမိသားစုစီကံမော မမလား ဟင် မမလား အခုလိုဟိုချင်းတိုက်လို့ဖြုတ်ခဲ့တယ်လို့မဟုတ်ဘူး မမလား ခဲရဲရှိတဲ့အတိုက်ခံတတ်ခြင်းကိုတစ်ဖက်ကိုသေအောင်တတ်ဟုတ်နော်သူကိုတိုက်ခံရတော့များပါလားဒါပြလို့ကြားနေပါလိမ့်မယ်အတိုက်ဘက်ကနိုင်သွားရင်လို့အခန်းလုံးဝသေးမှတို့ဆုံးတယ် မမလား အခန်းဘက်ကမသေးသေးပြအဲ့ဒါမဆုံးသေးဘူးဟုတ်နော်ဟုတ်နော်အခန်းဘက်ကခုခံအားကောင်းလို့အတိုက်ဘက်ကအာရော့သွားရင်တို့မဆုံးဘူးဟုတ်နော်ဟင်သူတို့အတိုင်းနဲ့ခံတဲ့အပြန်အလှန်တတ်ကြတာဟုတ်တစ်ဖက်ဖက်ကသေးမှတို့ဆုံးမှာ မမလား အဲ့ဒီကြားမှာကြားလူမခံနိုင်ဘူးနော် မမလား မချိမဆန်ခံရ မမလား ဟင် မမလား အဲ့ဒီမချိမဆန်ခံရတဲ့ရှိဒီဝေဒနာကိုဖြစ်ပြမနေရင်တို့မကြောနိုင်ဘူး မမလား ကြောနိုင်ပါ့မလားဖြစ်ပြမနေမကြောနိုင်ဘူးဒီသူရဲ့ဆိုင်ကဘယ်လောက်ရှိနေရှိတာရဲ့ဖြစ်ပြကိုခွဲပြီးတော့သူဟိုကြားဘူးလားပေါ့ဗျာဟိုရေခဲဝဲတင်မိုးကေတော့ဒီကေပြင်ကိုခွဲပြီးတော့ထွန်သွားတယ်လို့ဒီတော့ဝေဒနာကိုအဲ့လိုခွဲပြီးဖြစ်ပြနေအောင်ခွဲပြီးတော့ပွားနိုင်မှဒီစီရတယ်ကြောနိုင်တယ်ဒီစီကိုကြောနိုင်တဲ့တို့စိတ်ဓာတ်အားရှိသလား ရှိပါတယ် ဟင် ရှိပါတယ်ခင်ဗျာ
ဟုတ်ကလားဗျာ မှန်ပါဗျာ ဟင် မှန်ပါပါ ဟုတ်ပါမလားဗျာ တခါရဲ့စီးတောင်မကြောနိုင်သေးပါဘူးဗျာ ဟင် တခါရဲ့စီးတောင်မကြောနိုင်သေးပါဘူးဗျာ ဟုတ်ကလားဗျာဟင်အဲ့လိုကြောပါစီသုံးချက်စီသုံးချက်စီသုံးချက်ကြောနိုင်မှာတို့ဥပိ္ပေပြောသလိုဆိုကိုလုတ်စာပူစားမကားဒါနာရှိတဲ့ဘုံသာဓုဘုံမို့ပါ မှန်ပါဗျာ ဟင် မှန်ပါပါ လူဘုံနဲ့နာဘုံလေအဲ့ဒါနာကပြေကိုဘုံအဲ့ဒါကိုလုတ်စာကိုပိုင်ဟုတ်တော့လူဘုံနဲ့နာဘုံကကိုပင်ကိုရကိုပိုင်အဲ့ဒါဒီဌာနပြုတဲ့ဒီလိုက်ပြုတဲ့ဘုံဟိုအောက်ငင်းကိုပင်နိုင်မှာဒီညာနဲ့သွားမှာအဲ့ဒီအထက်ဘုံရောက်မှာဟုတ်ကလားဗျာဟင်ဘယ်မှာရှိသေးရရှိသေးရဒီကနေ့ကြည့်လိုက်ကတိနမိတ်ကကောင်းလို့လူနမိတ်နတ်နမိတ်ရတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြည့်ရင်အိပ်ပျော်နေတယ်ပြုံးပြုံးနေဟုတ်နော်ဒီကနေ့အိမ်တို့သမီးတို့သားတို့အဲ့ဓာဒီအဆွေးနဲ့ပြီးမယ်ဟုတ်လားပြိတ္တာနဲ့တရိစ္ဆာန်ဖြစ်မဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြတော့ညိုညိုဟုတ်နော်ဒီကနေ့ငရဲမကောင်းမှုတွေလုပ်ထားလို့ငရဲနမိတ်မြင်တဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြတော့မဲ့လို့ဟုတ်လားဟင်အိမ်ပြန်မျက်နှာပါလာပါမလားဟင်အိမ်ပြန်မျက်နှာပါလာပါမလားဒီကဝင်လာနေပြီကြောင့်ဟင်ဒီကဝင်လာနေပြီကြောင့်ခုမှကျူးသားအောင်မှာဘာလို့ပြုတရားလေးခွဲပဲလားဟင်ဘာလို့ပြုတရားလေးခွဲလားဘာလို့ဟင်တက်တော့ရရမှာပါဗျာ ဟုတ်ကလားဗျာ မှန်ပါဗျာ တက်တော့ရိုက်မှာရမှာ မှန်ပါပါဗျာ ဟွာမှာ မှန်ပါပါ မလည်းမလို့ဟုတ်နော် မှန်ပါပါ ဒီဟိုအချိန်ကလည်းဒလသာတဲ့ပွားနေလို့အရွယ်ကလည်းဒလသာတဲ့လိုက်တယ် မှန်ပါဗျာ ကိုတတိကလည်းဒလသာတဲ့သူ့ဘောပါနေမှာရ မှန်ပါဗျာ တဲ့တော့ရိုက်လေ မှန်ပါဗျာမှန်ပါ ဟိုအချိန်ကဟောနားသလားဗျ အနာပါဗျာ အချိန်နဲ့မြင့်နေပြီးနေတဲ့အရွယ်ကဟောဗျ မှန်ပါ ဒုက္ခပါနား မှန်ပါ ဘုမနာရဘူး မှန်ပါဗျာ ဟင်ယုံယုံသေးခြင်းပြောတာပေါ့ဒီမျက်နှာလှခြင်းပြောတာပေါ့ မှန်ပါဗျာ ဟင်သိပြီးတဲ့နောက်ဘယ်သူမှသိတာမလို့သိချင်လို့သိဟဲ့ဘာလို့ကောင်းနေတယ်အဲ့လိုဘယ်လိုလုပ်လို့ဟင်ဘယ်လိုလုပ်လို့ နားကျင်တဲ့စိတ်ပေါ်တိုင်းဆရာတော်အဆုံးအမကိုကြားပါမယ်ဗျာ ဟုတ်ပါမလား မှန်ပါဗျာ ဟင် မှန်ပါပါဗျာ ဟင်ညနေပိုင်းလာဖို့သိလူတယ်ဗျ မှန်ပါပါဗျာ အဲ့တော့ဟိုတို့ရွာတဲ့ကိုပြုံပြုံလေးတည်သွားတယ်မသားဘယ်နှလောက်ရှိပြီးတော့ ခဲပါတယ်ဗျာ နေတယ်ဟုတ်ကလား ဒီလိုလေးသုံးပုံတပုံလောက်တော့ ဟောမတွေ့ဘူးလားဟုတ်ကလားဗျဟင်ဟင်ဟိုခင်ဗျားတော်นี่သူများတော့ပြုံးနေလို့ဒါလည်းပြုံးမယ်သူတစ်ဖြည်းကြီးနဲ့ဒီလိုပြုံးနေကြတယ်ဟင်ဒါတော့ ဒီတဲ့ခါ ဘုရားတော့ပြောသွားတယ်ပြုံးနေတယ်ဒီရတာမလာလာ မဲတာပါပါတယ်ဗျာမဲတာများပါလား ဟောပါဟုတ်ကလားဗျ မှန်ပါဗျာ ဟင်ဟင်အဲ့တော့တို့အိမ်ကြရတာပြီးဟုတ်ကလားဗျအိမ်ကြမျက်နှာဘာလောက်အောင်ကျူစားဖို့တို့တာပြောတာဒီလိုပြောဒါဒီဘလောက်များလဲပြောလိုက်တာဒီကျူစားနိုင်ပါဗလားဒီကောင်တည်းကောခိုင်တာဦးမပါဒီမျက်နှာတွေတောက်ဖို့ရဲ့ဟုတ်တော့ဒီဒီကနေ့လာဘသူဘယ်ကဘယ်မျိုးကဒီကောင်သေးကောက်ပြီးတော့မှာဟုတ်လားအဲ့ဒီကဒီတိုင်းအဲ့ဒီဒီလောကဘုံကြီးမှာတယ်ဟင်ဘယ်လိုလုပ်ကြလဲမဟုတ်လားချက်ပြတော့ဒီတော့ဘုံ